ဒီလိုဘွားတွေထပ်မရောက်ဖို့အတွက်ကျွန်တော်တို့ဒီခါတော့နိုင်ဦးနိုင်မှာဒီမှာပါနိုင်နေပြီကျွန်တော်တို့ဆက်ပေါ်ပါမယ်။ဒါအပြင်လည်းအရောက်စံကိုကျေးဇူးတင်ပါတယ်။